အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီတစ်ခါတော့ဟောဒီ border frame ရဲ့ rafter asset ပေါ့နော်ဟောဒီ asset မှာသုံးမဲ့ connection ပေါ့အဲဒီ connection ဘာလို့ခေါ်လဲဆိုတော့ apex hinge connection လို့ခေါ်တယ်အဲဒီ apex hinge connection ကိုသုံးမယ်ပေါ့နော်အဲ့တော့ add လုပ်လိုက်မယ်ပြီးရင် okay ပြလိုက်မယ် okay ဒါဆို elevation လာမယ်ဟောဒီ connection ပေါ့နော်အဲ့တော့သုံးလိုက်မယ် connection သုံးမယ်ပြီးလို့ရှိရင်ဟောဒီ apex hinge connection ကိုရှာမယ် apex ဆိုတော့ a နဲ့စတဲ့ပေါ်တော့မှရှိမှာပေါ့နော်ပြီးလို့ရှိရင်ဒီ beam ရယ်ဒီ beam ရယ်ကို select ပြီးတော့ under call လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်ဖြစ် apex hinge connection လေးကိုရပြီဆိုတော့ဒီထဲမှာ wire frame လေးနဲ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ပို့ကိုတွေ့ရမယ် okay 3d view မှာကြည့်မယ်ဆိုရင်ပို့ရလို့ရှိမယ် okay ဒါလေးကိုဘယ်လိုလုပ်မလဲဆိုတော့ဒီ connection ကို okay ပြန်ပြီးတော့orthographic ပြောင်းလိုက်မယ်ပြီးရင်ဒီ view ကို duplicate လုပ်လိုက်မယ် duplicate လုပ်လိုက်မယ်ဆိုတော့ဒီကနေ duplicate လုပ်လိုက်မယ်ပြီးရင် hinge connection ပဲလို့ပဲတောင်းလိုက်မယ် apex လို့မတောင်းတော့ hinge connection လို့တောင်းပြီးတော့သူ့ကို beam to beam လို့ပဲတောင်းလိုက်မယ်bmโอเคဒါဆိုရပြီပြီးရင်သုံးစားတိုင်းမယ် connection ကို select ပြီးမယ်ပြီးရင် section box ကိုသုံးလိုက်မယ်โอเคဒါဆိုရပြီဒီနေရာမှာလိုအပ်ရင်လည်းလေးချက်မယ်ပေါ့နော် box ကโอเคဒါဆိုဒီကောင်းလည်းလေးချက်မယ်ဒီဘက်ဒီဘက်ဘာဆိုတော့ဒီ link ကကြီးကျင်နေတာဟုတ်โอเคရပြီဆိုတော့โอเคဒါဆိုရပြီ shadow ဖြုတ်လိုက်မယ်okay ဒါဆိုရင်ဒါတော့အာ apex hinge connection ပေါ့နော်ပြောရရင်တော့ဒီပြောရရင်တော့ beam to beam hinge connection ပေါ့ okay ဒါဆိုရပြီဆိုရင်ဒီ connection ကိုစပြီးတော့ကျွန်တော်တို့ modify စလုပ်တော့မယ်အဲ့တော့ connection ကို select ပေးမယ် edit လုပ်မယ် okay ဒါဆိုဒီနေရာမှာမြင်ရမယ်ဒီချိန်လေးမှာပါလာမလဲဆိုတော့ duplicate စပေးမယ်အာထုံးလိုက်မယ်နာမည်လေးခမ်းမယ်ပြီးလို့ရှိရင် h a u n c h hinge connection မယ်ဘာလဲဆိုတော့ beam to beam b m to b m 001ဆိုပါတော့ပြီးရင် okay ပြလိုက်မယ် okay ပြီးလို့ရှိရင် edit သွားမယ်အာသူ end plate ကစမယ်အဲ့တော့ end plate မှာ thickness block ဆိုတာစပေးရမယ် end plate ကိုဘယ်လောက်စပေးလိုက်မလဲnasse 16 pile 20 pile မတူပါဘူး20 pile မဆိုတော့ဒါဒီ end plate အထူရမယ်ပြီးလို့ရှိရင် construction gap ဒီကြားမှာ construction gap တခုခုထည့်အောင်မယ်ဆိုစဉ်းစားမယ်ဆိုရင် construction gap ထည့်ပေါ့နော်တော့ဆိုတော့ construction gap မထားဘူးအစီပဲထားရမယ်ဆိုတော့ပြီးလို့ရှိရင် correction angle correction angle တကယ်လို့တခုသုံးနေလို့ဆိုဒီမှာ angle value တခုခုသုံးပေါ့တော့ဆိုတော့ correction angle လည်း0ပဲထားရမယ်ပြီးလို့ရှိရင် end plate and angle ပါလို့ထားတဲ့ကောင်က uncheck လုပ်ပါပြန်မယ်လောလောဆယ်တော့ပါမဖြစ်ဘူးဒါပါတော့ check ပဲထားမယ်ပြီးရင် end plate length ကဟောဒီ length ကဘယ်ပေါ်မူတည်မလဲဆိုတော့လောလောဆယ် projection ဆိုတာထားတဲ့အတွက်ဘယ်ပေါ်မူတည်လဲဆိုတော့လက်ရှိဟောဒီ beam ရဲ့ size ပေါ်မူတည်ပြီးတော့သူကပေးလိမ့်မယ်တကယ်လို့ကိုက value ထည့်မယ်ဆိုလို့ရှိရင်တော့ value ဒီမှာ sorry projection ဒီကောင်ပြောရ sorry ဟောဒီဒီ projection နေအထွက်တွေပေါ့လောလောဆယ် projection နေအလုံး00ထားထားတယ်အဲ့တော့သူကရှင်းတယ်အလုံးအပေါ်အောက်မှာကွတီးဖြစ်နေလိမ့်မယ်တကယ်လို့ကိုကအာ top ဆိုလို့ရှင်သူကမဖြစ်မလဲဆိုတော့ horizontal top ကနေပြီးတော့စပြီးတော့ဒီ value ဟိုစပြီးမှာနော် length ဘလောက်လဲဆိုတော့ length ဒီအာတခုခုဖြစ်မှာမဟုတ်နော် value ဆိုတော့အာ900ဖြစ်မယ်ဆိုလို့ရှင်900ဘလောက်ဆိုအောက်ကို900သွားမယ်သူအပေါ်မှာ projection ကိုအပေါ်မှာ flush လောက်ထားတယ်ဒီသဘောပဲအဲ့တော့ top မှာတကယ်လို့ထပ်ထွက်ချင်နေတယ်ဆိုရင်လည်းနည်းနည်း cover ဖြစ်ချင်တယ်ဆိုတော့20လောက်ပေးလို့ရတယ်အဲ့ဒါမျိုးပေးလို့ရတာပေါ့ဒီသဘောပဲ okay အဲ့တော့လောလောဆယ်အပြင် projection မှာထားထားလိုက်မယ် projection မှာထားထားပြီးကောင်းလဲ0ပဲထားထားမယ်ဆိုတော့ဒါဆိုအားလုံးကသူ့ရဲ့ဒီတိုင်းပဲ fit ဖြစ်နေမှာပေါ့နော် okay ဒါလေးပဲတင်ထားထားမယ်ပြီးရင်ဘာလာမလဲဆိုတော့အောက်ကအနေနဲ့ဆိုရင် projection top က value မတုံးဘူး projection bottom လည်းမတုံးဘူးထားထားမယ်တကယ်လို့ဒီမှာတုံးမယ်ဆိုရင်တော့ projection top ကို10လောက်ထားပြီးတော့ bottom ကိုလည်း10လောက်ထားမယ်ဆိုရင်အပေါ်အောက်ကိုသူဒီ10စီသူဒီ
projection တက်သွားမှာပေါ့ okay projection တက်ဆက်ထားတယ်အဲထားတယ်ဆိုတော့ပြီးလို့ရှိရင် end player width end player width ကကြတော့ဟာဒီဒီဒီ width ပေါ့နော်ဒီ width ကလည်းထို loss အပြင်အတိရှိနေတယ်ကိုကတကယ်လို့ projection ပေးခြင်းတွေ30လောက်ပေးခြင်းတွေဆိုဟိုဘက်30ဒီဘက်30ပေးလိုက်လို့ရတယ် left နဲ့ right ကိုဒါဆိုရင် plate ဒီနည်းနည်းလေးပိုကြီးသွားမှာဒီသဘောပေါ့ဒါပဲ okay ဒါဆိုလို့ရှိရင် amplitude နဲ့ပတ်သက်ပြီးတော့အထူးကြမရှိတော့ဘူးပြီးသွားပြီဆိုတော့ဒါဆိုရင်ဒုတိယအစီအနေနဲ့ haunch စီလာမယ်အဲ့တော့ haunch စီလာမယ်ဆိုတော့ haunch ရဲ့ left haunch ဘယ်ဘက်က haunch ပေါ့နော်အဲ့တော့ဒီဘက် side haunch လာဒါမှမဟုတ်ဟိုဘက် side haunch လာဒီက double mode ပြီးတော့ haunch ကလည်းလောလောဆယ်အပြင် profile ကပဲယူထားမယ်အဲ့တော့ horizontal ဘင်းရဲ့ profile ကိုဖြတ်ထားမယ်ဆိုသဘောပေါ့ပြီးရင် horizontal height from rafter bottom rafter bottom နဲ့ဒီ height ဘယ်လောက်ထားမလဲဆိုရင်အာဟိုဘက်မှာတော့ဘလောက်ထားခဲ့လဲဆိုတော့900လောက်ထားခဲ့တယ်ဆိုတော့ဒီမှာလဲ900မဟုတ် 950 ထားခဲ့တယ်အဲ့တော့ဒီမှာလဲ950ထားမယ်ဆိုတော့950ထားမယ်အဲ1ကဘယ်ရောက်သွားလဲ1က okay length length ကိုရထား length ကဘလောက်ထားလဲဆိုတော့1500ထားခဲ့တယ်1500ထားခဲ့တယ်ဆိုတော့1500ထားလိုက်အဲဒါမှသူဒီဒီဘက်ကဒီဘက်မှာရှိတဲ့ဒီ haunch နဲ့တွားပြီးတော့အဲစင်တူလေးဖြစ်နေမှာပေါ့နော် okay ပြီးလို့ရှိရင်ပါလာမလဲဆိုတော့ဒါတစ်ချင်နေပြီးသွားပြီဆိုလို့ရှိရင် corner finishes corner finishes ဆိုတာဒီ corner တွေပြောတာဒီ corner finishes ကလောလောဆယ်30 30တွေထားထားတယ် okay ဒါဆိုရင် fine နဲ့ပြီးရင်ပါလာမလဲဆိုတော့ same section as after ဟိုဘက်ကိုလည်းအတူတူပဲဆို tick လုပ်ထားရတဲ့အတွက်ဒီဘက်ကပြောင်းလဲသည်ဒီဘက်တိုင်းမှာလည်းလာပြီးတော့ copy ဖြစ်သွားမှာဒီသဘောပဲတကယ်လို့ uncheck လုပ်တကယ်လို့ condition မတူလို့ဒီဘက် haunch ရဲ့ design ပြောင်းမယ်ဆိုရင်တော့ uncheck လုပ်အောင်ပါနော်တော်တော့ကြည့် profile သုံးထားတဲ့အတွက်ကြောင့်မို့လို့ဟောဒီမှာ same as column same as beam ပေါ့နော်ဒါကိုယူထားတဲ့ size ပဲ okay ဒါစီ haunch 1အဲ့တော့ဒီ website ကိုလည်းအတူတူပြတဲ့အတွက် haunch 2ဒီထူးခြားခြားပြောင်းကြမရှိတော့ဘူးဒါဆိုရင် bold ကိုသွားမယ် bold ကတော့ထုံးစံတိုင်းအရင်ဆုံး bold type ကိုယူမယ် euro code ဖြစ်တဲ့အတွက် en en 14399ပေါ့နော်ဒီတဲ့တစ်ခုယူပေါ့ en ဆိုဒီတဲ့တစ်ခုယူအပေါ်ဆုံးတစ်ခုယူမယ်grey ကပုံမှန်အပြည့် 8.8 ပဲသုံးတာဆို 8.8 သုံးမယ် bold size ကဟိုဘက်မှာဘယ်လောက်သုံးလား22သုံးတာတဲ့22သုံးမယ်ဒါပြတော့ကြည့်လိုက်မယ် okay 22သုံးတယ်ပေါ့နော် okay ပြီးလို့ရှိရင်ပါလာမလဲဆိုတော့ horizontal distance horizontal distance ကဒီ distance ကိုပြောတာဒီ distance ဒီဘယ်လောက်ထားလဲဆိုတော့120လောက်ထားတာတော့ဟိုဘက်မှာ120အဲ120ထားမယ် okay အဲ့တော့ logic ဟိုဟာ number of number per size က1 method ဒီဘက်လည်း1 method အဲ့တော့ဟိုဘက်ကဒီဘက်က1 column ရှိမှာပေါ့နော် okay ဒါဆိုရသွားပြီ bold group ကိုစစဉ်းစားမယ် bold group ကိုစဉ်းစားတဲ့အခါမှာ group နှစ်ခုအနေနဲ့စဉ်းစားမယ်ပထမတစ်ခုကို group 1 okay အဲ့တော့ဘယ်လိုသွားမလဲဆိုတော့က elevation တွေဒီလိုနဲ့ကြည့်လိုက်မယ်ဒါကောင်းတယ်အဲ့တော့ဟိုဘက်တိုင်းနဲ့စဉ်းစားကြရတော့ပေါ့ဟိုဘက်တတိယနေ့စမယ်အဲ့တော့ first group ကို3ခုထားမယ်second group ကိုလည်း3ခုထားမယ် okay ပြီးလို့ရှိရင် first group ဒီ horizontal top ကနေ block လာမလဲဆိုတဲ့အခါကျတော့3ခုတွေဝင်မှာဆိုတော့ဒီကနေ့ဆိုရင်ဘယ်လောက်ဆိုရပြီ90လောက်ထားကြည့်လိုက်မယ်90မရသေးဘူး80 90ထားမယ်ဒါဆို90ပြီးရင်ဒီ spacing ကဘယ်လောက်ရှိမလဲဆိုတော့195ရှိတယ်195 okay ပြီးလို့ရှိရင်ဒီ gap ကဘယ်လောက်ထားလဲဆိုတော့ဟိုဘက်မှာတော့140လောက်ထားဆိုတော့140လောက်စမ်းကြည့်လိုက်မယ်140ဒီကောင်လည်း195ပဲထားမယ်ဆိုတော့အဲဒါဆိုရင်ဒီမှာလာပြီးတော့အဆင်ပြေပြင်မြင်ရမယ် okay အဲ့တော့ဒီ value ဒီ value တွေကပြောလို့ရှိရင်တော့ဒီ engineer design မှုတွေပြီးကိုယ်ထည့်ပေးရမှာပေါ့နော်အဲ့တော့လိုရရင်တော့ကိုယ်က hand sketching ချစ်ပြီးတော့ block spacing ထားမယ်ဆိုတော့အဆုံးဖြတ်ပေါ့ဒီမှာတော့ဟိုဘက်ကဟိုဘက် column 2 beam 2 column connection မှာတော့သုံးထားတဲ့အတိုင်းပဲဒီမှာယူသုံးလိုက်တဲ့သဘောပဲဒါပဲ okay ဒါဆိုရပြီဒါဆိုရင်ဒုတိယအဆင့်နေနဲ့ဒီ bold အဆင့်နေနဲ့ပြီးသွားပြီဆိုရင် stiffener အဆင့်ကိုလာမယ် stiffener ကျတော့ stiffener thickness တွေကိုလည်း16လောက်ထားမယ်16အဲ့တော့ stiffener 1 stiffener 2ပေါ့ stiffener 1 ဒီဘက် stiffener 2ဒီဟိုဘက်ပေါ့အဲ့တော့ stiffener 2ကိုလည်း16ထားမယ်ဒါပဲဒါဆိုရင်diverse ပြရမယ် diverse ပြနိုင်ရမယ်အဲ့တော့ stiffener corner size ကဒီ corner size ကဘယ်လောက်ရှိလဲဆိုတော့20ပြီးတဲ့30ပဲထားမယ်ဆိုတော့
Dabau, sorry. Shift down corner, saya kata mau di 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 macam ini shift down corner. Dikau secara lah, sama secara lah, sama ya. Secara. Kalau corner di bawah ni macam itu straight macam tu, so baru concave sama tu concave. Kalau di sini macam concave ni pilih macam dah. Kalau di hunch mah, pian cici lah macam hunch mah di value macam down lah, value three. Tiri ya value tung saya tu ada di kong biola di tung saya betah walau betah me, secara lo betah me sebara, eh, apa gula secara betah me, eh, kong ini mah biola di gap dia, okay dah sejauh ini, ah, dah solution, guna step now biola me, ah, tu ye justification ni alam standard standard justification betah lah sebara okay dah fine, justification tu boleh di gap ko solu tu boleh di jaman tu elevation cila miam me. Hubeh, wah, kena cina orang mian dulu berkat bono. Ada justification untuk standard yang pilih harap. Tambah. Okay, dah jadi solution. Roli bila usi tu abi, weld mah, ko jui bono. Kalau orang sih macam tu, ni orang mah. Orang solution tu ka, flange ni, flange tu baru mempaul di konsol yang orang sudah tu bawa. Di mana solution, hari beam ko, hari hunch ko ka, hari plate ni ni dah ready macam tu orang. Weld up balu ya, weld ku balu ya, ni tu boleh. Tapi apa isoin? Tu dia apa ini nih? Pih tu api, atau nasi ini nih? Di ni mana size tip yang ni biang ni? Mereka kalau siska ni ada soin, ini biang ni ada boleh. Atau di ni marah mah, weld type dia jual ada fillet lah, dah mampu lusin, bevel lah, dah mampu lusin, flavi lah, satu pih mana? Lepas je generally tahu nara atau fillet weld atau fillet weld tahu nara boleh dapat. Okay, mah tu. Tu mah sih deh, penuh mulus sih deh, terus memang sih deh mah. Oh, ni tanah jila sih, nanti world mulus ada sih deh. Okay, okay, special gua tahu macam mana. Special alma pasi lah additional plate deh, tema macam tu usah sombong macam. Atau additional special alma, yang tu additional plate gua yang cila macam. Atau gua di hancur alma plate tak boleh macam tu sih, additional plate dia macam, no, lawat lor, melulu tu lor, boleh tak macam. Reinforcing plate deh, tu ni dikau macam. Hari di mana reinforcing plate tetap mesuain di mana table. Lalu zero meluap puru juga le, mana table no. Reinforcing plate tu biologian di bawah washa api nanti tetap dah bo. Governize hole ni, governize hole ni ga tu ga bermata dale zero di wari join di mata dah. Governize hole ni le lalu zero meluap puru nanti kalau ini ni aga lu alam eh down lagi nanti table no nanti dekat jahin. Kodi, legula, nakula, apalagi lain sura dalam juibo. Atau di dia cek dia cima di ni apa boleh ko. Lalu saya api nak governor sura macam tu. PM punch makari le, lalu saya api nak senau sura. Beam stiffna jadi tu ka, tu ka lu alu tatai lah. Tu ka cami no di maro meluah pun no PM, beam stiffna kat kelu teh mesuain papi tolong sanjia, both mesuain papi tolong. Stiff na, or di mana teh lah. Kalau itu cuci ni dia malu ada kerja yang otai biar aboh, di mana? And mah bin stiff na teh lah. Bila sih di awal malay, lekor na finishes dia baru kalau luar teh baru kalau bin fit stiff na, okay malu berita baru. Kalau lulu lugu yang otai meh, teh biar sih no, palam leh sura tu size tipi ya mahu dah be. Papa ni gula sih. Check pelajar jenis tu di papa ni gula ni ni ada mas Stephen lah bayi mau di tu bawa. Okay, lawa jero melu ada mateu no, tahu eh. Okay, dah lo, hope kena cingu CV solution di kena cingu apa mah, oh bakal le, cuci tu tu mesti ubah no. Okay, dah daya bi solution, okay pilu ya bi, kita biro finish lo lelai ya bi. Okay, dekat lagi keluar kalau di di play ke apa hitel lah, bila apa mama pun ada tapi do apa mama pun orang terdekat jenis itu, no di di play ye apa guna tersebut ada, no tak tapi do pobi ya mama di tempat apa. Okay, lalu saya lalu no deh, tahu yang tahu okay bila yang awi, tahu yang kena siam, tahu yang di bawah piang biru guna di kena siam ni piang cila me di biuan ni cime so yang hari border frame ye di kena siam di kena sih tapi dah di frame om ni ama mana, tapi di bawah ni mah papa le ni lah me, bila sih mau mulai bo, okay, dah lo di beam to beam di raftari ko set
apex haunch ပေါ့ no? beam to beam haunch connection လို့လည်းပြောလို့ရတယ် okay လာမယ့် video တွေကြာရင်ကျွန်တော်တို့ဒီ brazing တွေထည့်မယ် brazing type တွေကိုကျွန်တော်တို့တကယ်တော့ quality အများကြီးပေါ့နော် connection တွေကအကုန်လုံးတော့ကျွန်တော်လည်းမပြရတော့ဘူးတကယ်လို့သိကျင်တဲ့ connection ရှိရင်တော့လည်းပြောဖို့တကူကောင်းတာတော့ဒါတွေကတော့ကိုယ့်ဘက်ကိုဘာကောင်းမလဲတကူချင်းကိုယ်အသုံးပြုတဲ့ connection ပေါ်မူတည်ပြီးတော့ try ကြည့်ပေါ့နော်အဲ့ဒီ connection တွေအားလုံးကိုသုံးလားဆိုတော့လည်းအဲအချိန်တွေပေါ်မူတည်ပြီးတော့သုံးရတာပေါ့ဒီတော့ပေါ့ကျွန်တော်လည်းပြောမှသာပြောတာဒီအကုန်လုံးကိုတခြားမသုံးဘူးပေါ့နော်ပြောလို့ရှိရင်တော့ကိုယ်တွဲလိုအပ်တဲ့ connection တွေလောက်ကိုပဲအဓိကထားအောက်ဆိုင်ပြီးသုံးရဆိုတော့ဒီလိုမျိုး flat bridge တော့မျိုးဆိုသုံးပြတယ်ဒီလိုမျိုး end play clip လို့ဟာမျိုးဆို clip လို့ဟာမျိုးကတော့ပြောလို့ရှိရင်တော့တိတ်ပြီးတော့မသုံးလို့ဟို small building တွေမှာပဲသုံးနေရှိတယ်ပေါ့နော် okay ဒါကတော့ pattern ပေါ့နော်လာမယ့် video တွေကြာရင်တော့ကျွန်တော် Revit 2021 နဲ့အဲသွားဖို့ကျွန်တော်စဉ်းစားထားတယ်ဘာလို့ဆိုတော့2020မှာ connection တွေတော်တော်လေးတော့စုံလာတယ် 19 နဲ့စာလို့ရှိရင်ဒါပေမဲ့ဆိုတော့ကျွန်တော် stiffener တွေထထည့်ခြင်းနဲ့ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီ stiffener connection တို့ဟာမျိုးတွေတော့မပါဘူးဥပမာဆိုတော့ကျွန်တော်ဟောဒီတစ်ချောင်းမှာလိုအပ်လို့ rev stiffener တွေထထည့်ရမယ်ဆိုတဲ့ခါမျိုးကြာလို့ရှိရင်အဲ့ဒီအတွက် tools ကဒီမှာမရှိဘူး2020မှာရှိတယ်အဲ့တော့2021ဒီပို့ပြီးလက်စုံတဲ့အတွက် 2021 နဲ့ကျမဒီ brazing တွေကိုအဲ့ဒီ additional stiffener ထည့်တာတွေကိုကျွန်တော်တန်လိုက်ဆုံးရှင်းပြဆွေးနွေးသွားမယ်ပေါ့နော် okay ဒီ2020နဲ့တော့ဒီ part 10ပေါ့နော်အပိုင်း10နဲ့ကျွန်တော်တို့ရပ်ထားခဲ့မှာပေါ့အဲ့တော့2021နဲ့ကြာရင်ကျွန်တော်တို့ steel building လေးတစ်ခုကိုစောက်ကြည့်မယ်အဲ့ဒီမှာလိုအပ်တဲ့ base plate connection တွေလိုအပ်တဲ့ဒီဘာခေါ်မလဲဒီကျွန်တော်တို့ sheet runner လိုဟာမျိုး connection အစားပြီးတော့ paneling connection မျိုးတွေ brazing connection မျိုးတွေအဲဘယ်လိုထည့်လဲဆိုတာကိုကျွန်တော်တို့အပိုင်းလိုက်တင်ပြဆွေးနွေးတော့ဖို့ရှိပါတယ်အားလုံးကျေးဇူးတင်ပါတယ်